မြမာစီတီစင်ဗန်ရဲ့ JCB ဓာတ်ပိတ်ကဆောက်ထားခြင်းဖြင့်စုငွေချက်တိုင်ရရှိနိုင်တဲ့အခွင့်အရေးကိုယူလိုက်ပါ၂၀၂၁ကိုကြိုဆိုတဲ့အနေနဲ့ကန်တုချိန်ပေါင်း၂၂ခုကိုရေးချပြေးသွားမှာဖြစ်လို့အခုပဲနှိမ့်ဆက်ရမြမာစီတီစင်ဗန်တွေမှာ JCB ကက်လျှောက်ထားပြီးစုငွေကန်တုနှစ်တစ်ကူအစီအစဉ်မှာပါဝင်လိုက်ပါ Channel TV ရဲ့ပရိသတ်ကြီးအားလုံးမဲင်္ဂလာပါရှင်နေဆင့်တင်ဆက်ပေးနေကြဖြစ်တဲ့ Facebook ဖွင့်ကမ်းနာအနေပြီးတော့ပြန်လည်ယူဆလိုလိုက်ပါတယ်ဒီကမ်းနာကတော့လက်တလောလှုပ်မှုကွန်ရဆာမင်နာပေါ်မှာယူဖန်းဆာနေတဲ့အရာတွေကိုပရိသတ်တွေအတွက်ပြန်လည်ပြီးတော့တင်ဆက်ပေးနေပါဗျ ပထမအကြောအနေနဲ့ဒီကနေ့မနက် Facebook သုံးဆွဲသူတွေကြားမှာပြန့်နှံ့သွားခဲ့တဲ့ဝန်ထဲစရာအကြောင်းအလေးတစ်ခုကိုပြောပြပေးရှင်းပါရစေ။ဒါကတော့ပရိသတ်တွေကိုအမြေရှိမောပျော်ရွှင်အောင်ဖျော်ပြတတ်တဲ့လူရှင်တော်ကြီးဦးရာဆိုရင်တော့ဒီကနေ့မနက်၃နာရီခွဲချိန်မှာကိုဘိကြောင့်ရန်ကုန်စီးုံကြီးမှာစိတ်ကူးတောက်မှုခံရင်းနေပဲခွေလွန်သွားတယ်လို့သိရပါရစေ။ဒါနဲ့ပတ်သက်ပြီးတော့လေသူရဲ့လှုပ်ပေါ်ကင်ပတ်အမှုပညာရှင်တွေကဝန်နေတဲ့ဆိုတဲ့အကြောင်းလေးကို သူတို့ရဲ့ Facebook စာမျက်နှာအถี่အถี่မှာတင်ထားတာကိုလည်းတွေ့ရပါဗျ။ဒီတန်းမှာဆိုလို့ရှိရင်တော့လူရှင်တော်အောင်တော်ကနေလေဆာချစ်ခင်ရပါတော့ဆရာကိုရီရကျွန်တော်ပြုတ်အပ်တဲ့ကုသကောင်းမှုစုစုကိုအမြတ်တမ်းပေးဝေပါဗျ။ရောက်ရဘုံဘွားကနိုင်ပြီးတော့တာရုခေါ်ဆွနိုင်ပါစီဆရာလူရှင်တော်ဒိန်တော်ကလည်းကျွန်တော်အပါဝင်လူရှင်တော်မျိုးဆက်သစ်တွေရဲ့ကျေးဇူးရှင်ဥရကြီးဆုံးမပြဆိုပြီးတော့ရည်တာထားပါသေးတယ်။နောက်ပြီးတော့ဒါရိုက်တာမောင်သီကလည်းနောက်ဆုံးထွက်သက်သည့်သူပြုံးနိုင်ခဲ့ရဲဆိုပြီးတော့ ဒီရတဲ့ပုံလေးနဲ့အတူတူဟိုနယ်ချောင်းရေးသားထားလည်းဖြစ်ပါရရှင်။ဒီချောင်းရဲ့အောက်မှာဆိုလို့ရှိရင်တော့သူ့ကိုချစ်ခင်အားပေးကြတဲ့ပရိသတ်တွေကလည်းကောင်းရသုခတိလာစီဖို့အတွက်ဝိုင်းဝန်းဆုတောင်းထားတဲ့အမှတ်ချက်တွေကိုတွေ့ရပါရှင်။အခုဆက်လက်ပြီးတော့အညူဆိုတဲ့အကောင့်ပိုင်ရှင်တင်ထားတဲ့ကလေးတယောက်နဲ့တွေ့ဆုံပြီးတော့ဖြစ်ဖြစ်ခဲ့တဲ့အကြောင်းအလေးတစ်ခုချောင်းကိုပြပြပေးခြင်းပါမယ်။သူအောက်မှာရေးသားထားတာကတော့သူ ATM ကတ်က error ဖြစ်လို့ရောက်အောင်ပြရတဲ့အခါမှာဘဏ်ကိုတစ်ခေါက်ပြန်ပြရပါတယ်။လမ်းမှာ ATM တွေ့လို့အစင်ပြီးတော့စန်းကြည့်နေတဲ့အခါမှာ လက်သေးသေးလေးကသူ့ကိုလာဆွဲပြီးတော့တားကိုအယုတ်ွယ်ပေးပါဆိုပြီးတော့လာပြောပါတယ်။သူကလည်းတက်ဆီကိုခဏရပ်ခိုင်းထားတော့ဇောကတ်နေရမနေပဲတစ်ချက်ပြုံးပြပြီးတော့ကတ်ကိုသွားစစ်တာပါ။ကားစီကိုပြန်ပြေးလာတဲ့အခါမှာလဲကလီငေကအယုတ်ဆိုင်ရှိမှရက်ပြီးတော့ငေးမောနေတော့မှပဲဆိုပြီးတော့ရေးသားထားပါရတယ်။လိုဂျင်နာရီမပိုင်ဆိုင်ခဲ့ရဘူးတဲ့အဲ့ဒီခန်းစားချက်ကဘယ်လောက်ထိရင်နာရတယ်လဲဆိုတာကိုသူအသိဆုံးပါဆိုပြီးတော့ကလီငေရဲ့ဓပုံလေးနဲ့အတူတူတင်ထားရလေဖြစ်ပါရတယ်။ တဘောင်လေးရဲ့အအောင်မဆိုလို့ရှိရင်လေသူ့လိုချင်တာကိုရွေးနေတာတဘောချလိုရိုက်ထားတာပါမျက်နာကိုစတစ်ကာအုပ်ချိပေးမယ်လေသူ့ရဲ့မျက်လုံးလေးတွေကိုချစ်လို့မအောင်မိတာပါတောင်းမှန်ပါတယ်ဆိုပြီးတော့ရေးသားထားပါသေးတယ်။ဒီတဘောင်လေးတွေရဲ့အအောင်မဆိုလို့ရှိရင်တော့ Facebook တုံးဆွဲကလေးကထပ်တူပြောရှင်ရပါတယ်သူတစ်ပါးရဲ့ပြောရှင်မှုကိုဖန်ဆင်းနိုင်တာဟာဘာနဲ့မှမလဲနိုင်တဲ့ပြောရှင်မှုတစ်ခုပါပီတိဖြစ်မိပါတယ်ကုညီလှူဒန်းခြင်းဆိုတာကကြီးတယ်သေးတယ်ရေလို့မရှိပါဘူးအခုလိုလေးကလည်းဘလောက်ထိတော့လှပလိုက်လဲကိုချင်းစာတဲ့စိတ်ကောင်းလေးပါဗျာ စည်းစာရပါတယ်ဆိုပြီးတော့យេតាထားတဲ့အမှတ်ချက်တွေကိုတွေ့ရပါရှင်။ဒီကနေ့တော့ Facebook တွင်ကန်နာကတော့ဒီလောက်ပါပဲရှင်။이슈အပိတ်ခဲ့ကြရဲပရိသတ်များအလုံးကိုခြေစူးထူခဲ့တင်ပါရှင်။မြန်မာစီတီစင်ဗန်ရဲ့ JCB ဓက်ပက်ရှားထားခြင်းပြီစုငွေချက်တသိန်းရရှိနိုင်တဲ့အခွင့်အရေးကိုຍားယူလိုက်ပါ။2021ကိုជួសូរတဲ့အနေနဲ့ကန်တုချိန်ပေါင်း22ဦးကိုရေးချေပေးသွားမှာဖြစ်လို့အခုပဲနှိစက်ရမြန်မာစီတီစင်ဗန်တွေမှာ JCB ကက်ရှားတာပြီးစုငွေကန်တုညစ်တကူအစီအစဉ်မှာပါဝင်လိုက်ပါ။